သမုဒ္ဒရာပါဗျာကျွန်တော်နာမည်ကတော့ကိုထက်ဖြစ်ပါတယ်ဒီနေ့ကိုထက်ကနေပြီးတော့မှကဘာပေါ်မှာရှိတဲ့အရာအားလုံးကိုရီဗျူးလုပ်ပြပေးနေတယ်ကျွန်တော်တို့မြန်မာရီဗျူးကနေပြီးတော့မှအားလုံးကိုကြိုဆိုပါတယ်ခင်ဗျာဒီနေ့တင်ဆက်မယ့်အစီအစဉ်ကတော့ကိုထက်ကနေပြီးတော့မှတကယ်ချင်းနေအပြေးမြေကစားလို့ရအောင်လို့ကျွန်တော်တို့စလိုက်တာဂဲကိုလာရောက်ပြီးတော့မှမိတ်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာဒီနေ့အပြေးမြေဂိမ်းကစားတာတိုက်တဲ့ညီကောင်မတွေအတွက်ဆိုရင်ပျော်ရွှင်ခွဲရာကောင်းတဲ့ဂိမ်းတစ်ခုဖြစ်မယ်ဆိုတာကိုထက်ယုံကြည်ပါတယ်ခင်ဗျာဒီနေ့ကျွန်တော်လာပြီးတော့ကြည့်ကြမယ်ခင်ဗျာဒီနေ့ကျွန်တော်တို့ဒီစလိုက်တာဂိမ်းနဲ့ဝင်လိုက်မယ်ဆိုရင်ကျွန်တော်နာမည်လေးရိုက်ထည့်ရအောင်ပါခင်ဗျာကျွန်တော်ကတော့ကျွန်တော်ရဲ့စလိုက်တာဂိမ်းကိုကျွန်တော်တို့ကျွန်တော်ရဲ့မွေလေးကိုကျွန်တော်ဈေးခွက်ဆိုပြီးတော့ပေးလာတယ်ခင်ဗျာဒီနေ့ဒါဒီဂိမ်းရဆိုရင်ကျွန်တော်တို့မွေဂိမ်းလေးဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့စားကြပါခင်ဗျာဟုတ်ကဲ့ပထမဆုံးကျွန်တော်တို့ကစားမယ့်ဟာတော့ကျွန်တော်ရဲ့အကောင်လေးကပူကောင်တော့ပဲရှိသေးတယ်ခင်ဗျာတဲသေးလေးပဲရှိသေးတယ်ဒါပေမဲ့ကိစ္စမရှိပါဘူးဒီလိုမျိုးထပ်ပြီးတော့ကြီးဖို့အတွက်ကိုကျွန်တော်တို့မီးလေးတွေကိုလိုက်ပြီးတော့စားလို့ရတယ်ဒါမှမဟုတ်ဘူးဆိုရင်တခြားမွေတွေကိုလိုက်ပြီးတော့မှတိုက်လို့ရတယ်ဗျာဒါပေမဲ့တခြားမွေကကိုယ်ကိုတိုက်တယ်ဆိုရင်တော့ကိုကြီးတယ်ဗျာတကယ်လို့ကိုကတွားပြီးတော့တိုက်မယ်ဆိုရင်တော့ကိုတိမ်ပါဖြစ်တယ်ဗျာဟုတ်ကဲ့ကျွန်တော်ကြည့်ကြမှာဘယ်လိုမျိုးလုပ်မလဲဆိုတာကျွန်တော်နိုင်ပါတိတ်ကြတယ်ဗျာဟုတ်တခြားကောင်ကိုလည်းမထီအောင်လည်းရှောင်နေရနေတယ်တခြားကောင်ကိုကျွန်တော်တိုက်မိတယ်ဆိုကျွန်တော်တိမ်ပါတိတ်ကြတယ်တကယ်လို့ကိုဘယ်လောက်ရလဲအမှတ်ကိုတိကျင်တယ်ဆိုရင်တော့ကျွန်တော်တို့မှန်ရဲ့ဘယ်ဘက်ထောက်မှာကျွန်တော်တို့အမှတ်လေးတွေတက်တာရှိပါတယ်အဲ့ဒီအမှတ်လေးတွေကိုလိုက်ပြီးတော့မှကျွန်တော်တို့ကြည့်လို့ရတယ်ဗျာအခုဆိုရင်58ရှိပြီဗျာ60 63 69 69ရှိပါပြီကိုရောက်ပြန်ပြီဗျာအိုးဒုတိယခေါက်ဗျာဟုတ်ကဲ့ကျွန်တော်တို့ပူအဆက်လေးတွေကိုလိုက်စားပါမယ်မွေတွေတကောင်မှမတွေ့သေးဘူးဗျာတခြားမွေတွေကအကြီးပဲအရှည်ကြီးပဲကျွန်တော်မွေလေးကတိတ်သေးလေးပဲရှိသေးတယ်လောက်လောက်ပဲရှိသေးတယ်ဗျာဒါပေမဲ့ဘာမှဖြစ်ပါဘူးတခြားမွေတွေကိုလိုက်တိုက်ပြီးတော့မှကျွန်တော်တို့ကြီးအောင်လုပ်ရတာတိတ်သွားပြန်ပြီဗျာโอเคတတိယခေါက်ထပ်ပြီးစားအောင်ပါเนาะဘယ်လိုလာမလဲမသိဘူးဗျာကျွန်တော်ကြီးဆုံးဖြစ်အောင်ကျွန်တော်စူးစမ်းရမယ်ဗျာအာတိတ်တော့ပြန်ပြီဗျဟုတ်ကဲ့ကျွန်တော်နောက်ဆုံးတစ်ခေါက်ပြန်စမယ်ဗျဟုတ်ကဲ့ပါပထမဆုံးကတော့အကောင်တိတ်တိတ်လေးပဲရှိနေတယ်ဗျကျွန်တော်တို့ကိုးကောင်ရေလောက်လေးပဲရှိပါနေတယ်ကျွန်တော်ရဲ့ဈေးကွက်မွေလေးရဆိုရင်ဟုတ်ကဲ့ပါလိုက်တော့မယ်လိုက်တော့မယ်ခင်ဗျာအိုးအကောင်ကြီးလာတိုက်ရေတေသွားပြီခင်ဗျာသူရဲ့အာယုံမြင်မြန်တော့စားပါဖြစ်မှာခင်ဗျာဟုတ်ကဲ့ပါသူရဲ့အာယုံစားပွားပြီဆိုတာလည်းကျွန်တော်လည်းပို့ပြီးတော့အကောင်ကြီးလာတာဖြစ်ပါတယ်ခင်ဗျာဒါမှဆိုရင်မွေတေတေသွားပြီဆိုတာလည်းကျွန်တော်တို့သူရဲ့အာယုံကကြံတယ်ကြံခဲ့တယ်ခင်ဗျာအဲ့ဒီအာယုံကိုတော့စားလိုက်ပြီဆိုရင်ကိုကအကောင်ကြီးသွားမှာဖြစ်တယ်ခင်ဗျာဒီနေ့ကျွန်တော်ရဲ့အမှတ်ကဆိုရင်92မှတ်ရှိပါပြီ924ရှိပါပြီခင်ဗျာအမှတ်ဘယ်လောက်ထိရမလဲဆိုတာစူးစမ်းပြီးတော့တက်နိုင်ဆုံးကစားမှာဖြစ်ပါတယ်ပါဆိုရှင်ပြီးတော့တွားပါတယ်နှကောင်သားသူကကို့ပတ်ကိုကလည်းသူ့ပတ်ကိုလှုပ်စဉ်းစားနေတာပါဆိုသူတည်သွားပြီသူကို့လာတိုက်တယ်ဆိုသူ့ရဲ့အာရုံကိုတော့စားလို့ရတယ်ဗျာတခြားကောင်တွေလည်းအများကြီးပဲလာပြီးတော့စားကြတာအောင်တည်သွားပြီနှမျောလိုက်တာဗျာ9000ကျော်လောက်မှရတော့မှပဲတည်သွားတော့တယ်အကောင်တေးလေးကိုဝင်တိုင်းမိရုံနဲ့နောက်ဆုံးခေါက်ကျွန်တော်ဘယ်လောက်ကစားရလဲဆိုတော့အမှတ် 6146 မှတ်လောက်ကစားရတယ်အများကြီးပဲဗျာအကောင်လေးတိတ်လေးကိုတိုက်မိရုံနဲ့တိတ်သွားတယ်နှမျောကိုကောင်းတယ်ဗျာဟုတ်ကဲ့ဒီနေ့ဒီဂိမ်းလေးဟာဆိုရင်ရေခုံစိတ်လှုပ်ရှားဖွယ်ကောင်းတဲ့ဂိမ်းဖြစ်တယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဗျာဒီနေ့ဒီဂိမ်းလေးကိုကစားချင်တယ်ဆိုရင်တော့ Play Store ဒါမှမဟုတ်ဘူးဆိုရင် App Store မှာအလွယ်တကူ download ဆဲပြီးတော့မှကစားနိုင်မှာဖြစ်တယ်ဗျာနောက်ထပ်လာမယ့် review season တွေမှာလည်းကိုကြည့်ချင်တဲ့ review ရှိတယ်ဆိုရင်ဒီ video ရဲ့အောက်လေးမှာ comment ပေးထားနိုင်တယ်ဗျာဒီနေ့မြန်မာ review season ကိုတော့ကျွန်တော်တို့ဆက်လက်ပြီးတော့မှကြည့်ရှုချင်တယ်ဆိုရင်တော့ဒီ page မှာဆက်လက်ပြီးတော့မှကြည့်ရှုနိုင်ပါတယ်ဗျာဟုတ်ကဲ့ပါဒီနေ့ကျင်းပတဲ့ season လေးကိုတော့ကျွန်တော်ကဒီလောက်နဲ့ပဲအဆုံးတက်ခဲ့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ bye bye